ทำไมโดดตัวอ่ะเลยฮะไม่ป่าวท่าเลยพาบ้านไม่ป่าวเลยไม่ได้ลูกคันเนี่ยเราจับไปเลยเราจับไปเลยลูกဘယ်လိုလဲခေါ်လဲဆိုချစ်ဖို့ကောင်းပြီးချစ်ဖို့ကောင်းချစ်ဖို့ကောင်းနေပြီပေါ့နော်ချစ်ဖို့ကောင်းနေပြီသူလည်းတင်းဆောင်ရလွယ်အောင်ဟုတ်တယ်ဟုတ်တယ်သူကတော့ပိုးလုံးလေးလာပိုးလုံးလုံးလေးအေးပိုးတော့လေးဒါချစ်ဖို့ကောင်းတယ်တော့ဒါပန်နေလည်းတိပါပါဟုတ်လားဟုတ်လားသူပါအဲ့လိုချစ်မွေးလေးရရှိတယ်ငလာပါအရင်ဖြစ်တာပေါ့ဘာလို့လဲဆိုတော့ဒီကရိုက်ထား3နှစ်တောင်ရှိပြီလေ3နှစ်ရှိပြီမှအခုလည်းပြန်ပြီးရိုက်တာနဲ့ဆိုတော့ကြမ်းမှာအချိန်နဲ့အများကြီးကြာပြီးရင်းနှီးရတဲ့ကားဆိုကိုရိုက်ထားတာမိနေပြီတကယ်ပြောရရင်အဲ့ခါကျတော့အရင်အရင်ခုန်နေပြီ။ဒီကပြောပြပါအောင်လို့ရှိနေတယ်။ဒီပြောတယ်လို့ပဲ။တကယ်သုံးနှစ်ဆိုတော့လေဒါ။အိုးလူက3နှစ်3ရောက်ပုံ။အိုးစားရိုက်တော့တော့ပုံစံစိတ်စားရိုက်ကပုံစံနဲ့ဟုတ်တယ်။အခုနဲ့တော်တော်ကြီးပြောင်းနေခေါ်နေရ။အာကျွန်တော်ကာရက်တာတော့စကွန်ဆာပါ။စကွန်ဆာဆိုရှမ်းကောင်လေးပဲပေါ့နော်။ရှမ်းကောင်ကသူကကြအဲ့လိုခံစားချက်တွေအကုန်လုံးသူတယောက်ပဲခံစားဘူးတော့မှအပြောပြရောသူကလည်းသူကြိတ်ပြီးခံစားရတဲ့ character မျိုးပေါ့နော်။ဟောပြီးတော့ဇလန်ထဲမှာအဲ့လိုတွေ့လို့မျိုးပေါ့။နိုင်ပါ drama ရောပါရောဆိုပြိတ္တသဘောကျမှာပါ။ပြောပြရော။ဟောတော့လည်းရှိတ်စစ်မှန်ပေါ့နော်။ရှိတ်စစ်မှန်အဲ့ဒီမှာကတော့တော့ဒီတရားကိုဘုရားဟောသဘောမတူဘူးတော့။ဒါပေမဲ့ကောင်းပါပြီပါ။ဒီရောရောင်းတော့ဝါမယ်အဲ့လိုမျိုးပေါ့။အနိုင်ကြီးလို့ကောင်းပါပါ။ทำไมโดดตัวอ่ะเลยฮะไม่ป่าวท่าเลยพาบ้านไม่ป่าวเลยไม่ได้ลูกคันเนี่ยบลาจาไปเลยบลาจาไปเลยลูกดีเปียมาสุดแล้วจีเปียสีเปียวเราเนี่ยเปียสีอยู่แล้วนะพอมาอุดมแล้วโอเคแล้วว่าจะเปียเนี่ยดีเปียเนี่ยปัดตาแล้วว่าพอมาอุดมแล้วจีเปียก็เอาไปแล้วก็ขอไปเลยတက်ပြီးသားတော့ပြည့်တာတက်ပြီးသားဆိုတော့သူနဲ့လို့ဘယ်လိုလဲခေါ်လဲဆိုချစ်ဖို့ကောင်းပြီးချစ်ဖို့ကောင်းချစ်ဖို့ကောင်းနေပြီပေါ့နော်ချစ်ဖို့ကောင်းနေပြီသူလည်းတင်းဆောင်ရလွယ်အောင်ဟုတ်တယ်ဟုတ်တယ်ဟာကိုချစ်သွားလားစကားတွေမှာအဲ့ဒါသူ့ကိုမေးမှရအောင်သူကလုံးစရာမလိုတော့ဘူးကွာတည့်ရပါလားအဲ့အဲ့တော့သူသူ့ဘက်ကလည်းအဲ့လိုလုံးပေးလိုက်တော့ဟိုကျွန်တော်တို့ support ပြည့်ရတယ်လို့ဖြစ်သွားတာဟိုဒီလိုတင်းဆောင်ရတာကမစီမိရောအဲ့လိုလုပ်ခါချစ်ဘက်ကချစ်ချက်ကောင်းတဲ့အမူအရာလေးတွေလုပ်ပေးလို့ကွာမူတင်းဖို့ပို့လို့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒီဘက်ကလည်းပြောပါအောင်ကိုလီကကို့အတွက် wife friendly ရဲ့တိုက်ရောက်ဖြစ်ရလားအာရမ်းဖြစ်တာပေါ့ဇလန်ထဲမှာလည်းသူကချင်းစစ်မှန်ဆိုတော့ wife friend material ပါပဲအပြင်မှာရောအပြင်မှာလည်းအဲ့လိုပါပဲအဲ့ဒါ chemistry တအားမိနေရပေါ့အဲ့ဒါကတော့စောင့်ကြည့်ကြပါဆက်ကဘလို့ရေကုန်ကြာခန်းလေးတွေရောပါမလဲရေကုန်ကြာခန်းတွေရောအများကြီးပါတယ်တကယ်ပါဒါပေမဲ့အကုန်လုံးအဖြတ်ခံလိုက်ရတော့အခု10ပိုင်းမှရှိပါတော့ရဲ့အဲ့တော့ပြည်သက်လေအာတိခိုင်ပြီးကြည့်ပေးကြပါကျွန်တော်တို့အများကြီးကြိုးစားထားပါတယ်ဟိုပြက်ခါရတော့ဘယ်လိုလဲတော့ပြောရလဲဘယ်လိုကြိုးစားထားလဲရတယ်အာနှစ်မျိုးကတော်တော်နှစ်မျိုးပါပေါ့သုံးနှစ်ကြီးဘာလို့လဲဆိုတော့ဇလန်ကလည်းကျွန်တော်ကိုယ်တိုင်ပဲရေးထားတာဆိုတော့တပိုင်းချင်းတည်းအားသာကျွန်တော်အရင်တက်မှုထားတယ်ဇလန်အကုန်လုံးအဲ့ခါကျတော့သူတို့ကလည်းအခုကကြာဇလန်ကလည်းချို့ဟာလေးကမတင်တော်ရဟာလေးဆိုတော့ဖြတ်မရမယ်ဆိုတော့အားနဲ့ဖြတ်လိုက်တော့အရင်တော့နှမျောတာပေါ့အားခံလေးဖြတ်လိုက်ရတယ်နည်းနည်းလေးပြောပြရောလာဆိုးတယ်လားအဲ့ဒါကပြီးသွားတော့မှ Telegram နဲ့ထုတ်ပေးမှာပေါ့ကောပေါ့ကောနော်လာဆိုးတယ်လားဟမ်လာဆိုးတယ်ဖြတ်တာအဲ့ဒါကပြောလို့မရဘူးလို့လဲဆိုတော့ပြောလိုက်ရင်နည်းနည်းချိန်ရောက်အောင်မှာပေါ့ပါနော်ယင်းနေ့ကဒဏ်ရာတွေမချက်သေးပြင်မဲ့နေလို့ရနေတဲ့အနေထားဟုတ်တယ်အန်ကယ်ကျွန်တော်ဒီတလုံးဘလက်ဆန်ဆန်ပဲဟိုးရရလို့မျိုးကြောက်တာလည်းမရှိရောဒီတော့တခုခုဆိုရင်ဘာပဲဖြစ်လာဖြစ်လာကျွန်တော်ကာကွယ်ရမယ့်လူရှိလို့ခံစားရတယ်။လုံနေတယ်လို့ခံစားရတယ်။ဟုတ်ပါတယ်။မင်းကချုပ်ဖို့ကောင်းတယ်။အခုကြည့်ချေနေရာလေးတော့ချုပ်ဖို့ကောင်းတယ်။လုတ်ပြန်ပြီ။အဓိကကျွန်တော်ဆက်လုပ်တဲ့ fan တွေအတွက်ပဲလုပ်ခဲ့ရတာဆိုတော့ကျွန်တော်အောင်မြင်တာမှမြင်တာကလည်း fan တွေပုံပါပဲမူတည်တယ်။အဲ့တော့အများကြီးကျွန်တော်ဂျူပြီးတွေ့သားပြီးထားတယ်။ဒါပေမဲ့ပေါ့ fan တွေလည်းတခြားလည်းကြည့်ပေးကြပါတခြားလည်းအားပေးကြပါကျွန်တော်တို့လည်းအများကြီးတွေ့သားရအောင်လို့အဓိကဒီဇလန်ပေါက်တာမပေါက်ဘူးဆိုတာဒါ fan တွေရဲ့အားပေးမှုပေါ်မှာပေါ့အများကြီးမူတည်ရဲ့အခါကျ fan တွေတောင်းမှာပဲဒီကဆောင်ကြည့်ရမှာဖြစ်တာပေါ့အစ်မဖြစ်လို့အစ်မဖြစ်ရင်လည်းမတူတော့ဘူးလေဟုတ်တယ်ပါလားเนาะအစ်မဖြစ်ရင်ဒါကိုယ့်ရဲ့ character ကိုဘယ်လိုပြန်ပြီးထင်ရသေးလဲအရင်ဒါဒီအခက်သားချက်စစ်တွေနဲ့ချစ်မိသွားတဲ့အချိန်မှာဘယ်လိုပြန်ပြီးထင်ရသေးလဲဟုတ်ပေါ့ပေါ့အဓိကကျွန်တော်တို့အဲ3နှစ်လောက်ကြာသွားတော့လေအဲ့မှာလို့ gap ပြဖြစ်ဖြစ်သွားတော့ပြန်ပြန်ကြီးမှပြန်တွေးရတယ်သီလားရောင်းရောင်းရင်လည်းအဲ့လိုပဲနှစ်ယောက်ဩရပါလေလို့ဂျိုင်ခွင့်ပေါ်ရောက်သွားချင်းကြောင့်နှစ်ယောက်တော့ပြန်အဆင်ပြေရောဘာလို့လဲဆိုတော့
ကျွန်တော်တို့အကုန်လုံးဒီ team တစ်ခုလောကဒါကြီးကိုလောကစိုက်ခတ်လာကြအပြည့်အလို့လက်ထားတာပေါ့ဒီ fan တွေအလို့အခုအရင်ကြည့်ခြင်းကိုတောင်းတနေလို့ကျွန်တော်တို့တွေကလည်းအလို့ဖြစ်နေစိတ်ထဲမှာကျွန်တော်တို့ဒါကြီးကိုလောကဖြစ်စေချင်တာဒီရည်ဒီကောင်းကောင်းလေး international တန်းမိပြီအဲ့တော့ကျွန်တော်တို့တွေရောက်အောင်အဲ့ခံစားချက်ကိုပြန်ဖြစ်တာပဲတကယ်ကျွန်တော်အကုန် team တစ်ခုလောကပြန်ဖြစ်သွားတယ်ဂျိုက်ကွင်းပေါ်ရောက်ပြီဆိုတာတော့လူတွေကလည်းအရင်ကရင်းနှီးပြီးသားဆိုတဲ့ခါကဇလန်ပြုတ်ဆောင်တဲ့ခါကပို့ပြီးတော့လေကူပါဟုတ်ဟုတ်သူကဟောပိုးလုံးလေးလားပိုးလုံးလေးတဲ့ပိုးတော်လေးတဲ့ချစ်ဖို့ကောင်းတယ်တော့ဒါဖန်နေလဲတိပါပါဟုတ်လားမဟုတ်လားသူ့မှာအဲ့လိုချစ်မွေးလေးရှိတယ်အဲ့လိုသူစားလဲစားတယ်ကောင်းတယ်ဒီလားစားကြည့်ကြလဲကောင်းတယ်အဲ့လေကတော့တော်တော် JB နဲ့လို့ဟောပါတမစီမိသွားတာပေါ့ကျွန်တော် JB ဆိုတော့ပြောပြောဒီရဲ့ဖေးရလေးတွေကပို့တော့ရေးပို့ကြကျွန်တော်တို့ကတရုတ်ဆောင်ဖြစ်တဲ့တော့အကုန်လုံးတော့ရင်ခွန်လောက်ပါပဲလေဟုတ်တယ်ဟုတ်တယ်အဲ့တော့ဇလန်းထဲမှာပဲကြည့်လိုက်ပါဇလန်းထဲမှာတော့ပုံမှာပါဟောဟိုပျော်တာပါဟုတ်လားဟိုပျော်တယ်ရောဘဲတယ်ရောအကုန်လုံးရပါအကုန်လုံးကုပ်ပဲဆိုတော့ပျော်ပါရင်ကျွန်တော်အားပေးတယ်ကျွန်တော်အားလုံးလည်းပါပေါ့တကယ်ခြေထဲမှာရှိရကျွန်တော်တကယ်လည်းပျော်ရကျွန်တော်ဒီရာရဲ့အရှိတော်မန်လေးမှာကြီးကျွန်တော် family လောက်တာတကယ်ကျွန်တော်အားလုံးကြီးလေတင်တော့ဟုတ်လားဒါပေမဲ့အရင်အားပေးတော့တကယ်ကျွန်တော်အရင်ပျော်တယ်အဲ့တော့ဆိုဘာပြောရမလဲတော့မသိဘူးတကယ်ကျွန်တော်လောကလေအဲ့လိုတကယ်စိတ်မောတော့ဘာပြောရမလဲမသိဘူးဆိုတော့ဒါဟိုနယ်ပယ်တိုင်းမှာတော့ထိုးနှက်ခြင်းလည်းတော့ထိုးနှက်ပါပဲဒါကျွန်တော်လုံးယူလို့မရဘူးဒီလားကျွန်တော်တို့ကဟိုကျွန်တော်တို့ရှောက်မဲ့လမ်းကိုလမ်းပဲကျွန်တော်တို့ကပြုကြည့်ရမှာပြီးတော့ထိုးနှက်မဲ့လူနဲ့ချစ်မဲ့လူကျွန်တော်ချစ်မဲ့လူကတော့ချစ်မဲ့လူဦးရပဲကြည့်ရမှာထိုးနှက်မဲ့လူက20လောက်ပဲရှိတယ်ချစ်တဲ့လူက80တော့အထူးနဲ့လည်းဈေးနဲ့မထည့်ဘူးသူကထူးနဲ့ကျင်ကျွန်တော်ချစ်တဲ့80ဘယ်အားရောအားဆိုင်ရှိတယ်ကျွန်တော်လုံခဲ့တဲ့3ရက်ဒီစီစာဟွာပေါ့စရိုက်ပဲလို့ကန့်လန့်တော့ကျွန်တော်အဲ့တော့မှပြေဆိုတော့စတင်ကြအဲ့မတိုက်ခင်မှာတော့တကယ်ချင်းနေရပြောနေရနည်းနည်းပြီးဘီယာဘီယာပေါ့ဘာလဲပေါ့ကျွန်တော်ထူးတဲ့ကျွန်တော်မှလည်းလာကန့်လိုက်လိုက်တော့ကျွန်တော်အမှစရိုက်ပါဘီယာဆိုတော့ဘာလဲဒီမှာ together ကိုကျွန်တော်ကြည့်လိုက်တယ်အဲ့မှာစိုက်တော့ငါဘီယာဆိုတော့ဒီလိုကအဲ့လိုလေးဖြစ်အောင်တော့ကြာရမမှန်တော့မှန်တယ်လို့ချစ်မှဆိုတော့ကျန်တာမရှိဘူးအကုန်လုံးအဲ့တော့ဘီယာဆိုတာပြီးတော့ကျွန်တော်ဒီကားမှာဆိုရင်အဲ့လိုပုံမှန်ဆက်ဆက်ရေးဆိုတာထက်အချစ်ကိုကျွန်တော်တို့ညီပေါင်းတို့ရိုက်ပြတာအဲ့ကြောင့်ကျွန်တော်ဒီဘီယာကိုသဘောကျတယ်သူလည်းကြိုးစားထားပါတယ်သူလည်းအဲ့လိုမျိုးဘီယာကားရဲ့လည်းသူကြည့်ရတယ်ဆိုတဲ့ခါကျတော့ဘီယာဖန်တယောက်ပဲလို့တော့ထင်ပါတယ်ကြည့်ဖို့လည်းပေးတယ်ဘာကားပြီးပို့ပြီမေဘာကြီး3နှစ်တောင်ကြာပြီဆိုတော့လေအများကြီးပဲကျွန်တော်ပို့ပေးတယ်မောင်နာမော်အဓိကရိုမန့်အဓိကပါတဲ့ဟာမျိုးပေါ့နော်ကျွန်တော်တက်လန်ရယ်ရိုမန့်ပဲဆိုရဲခါကြရိုမန့်အဓိကတာပေးကားလေးပေါ့သူကျွန်တော်ပို့ပို့ပေးတာအဲ့ဒါမှမမြင်ဟုတ်တယ်ကျွန်တော်တို့ကားရနောက်ဆုံး3နှစ်ကြာပြီနောက်ပိုင်းတော့တကယ်ရောက်လာပြီအခုကျွန်တော်ရဲ့ဟာပေါ့တက်တန်းဆိုရင်6နှစ်ရှိပြီပေါ့နော်6နှစ်တော့ကျွန်တော်စောင့်ပြီးတော့တကားထွက်လာရဆိုတော့အခုအားလုံးလည်းသဘောကျမယ်ထင်တယ်ကျွန်တော်လည်းအများကြီးကြိုးစားပြီးသားပါတယ်အခု DP ရဲ့ကားကိုအဲ့ခါကျတော့အားလုံးပဲအားပေးကြပါကျွန်တော်တို့လည်းဒီတရုတ်ဆောင်နာရီပဲဖြစ်ပြီးပေါ့နော်တခုခုပေါ့အချိန်တည်းကအရန်ကြာသွားတယ်ဆိုတော့3နှစ်တောင်ဆိုတော့ဂျာရဲမှာလိုအပ်တာလေးပါလေရှိရင်လည်းဖြည့်ဆွတ်ပြီးတော့ကြည့်ပေးကြပါဟုတ်ပါတယ်ဟောပေါ့ဒီလိုဘလို့အကြောင်းမျိုးတွေပဲဖြစ်လာပြီးကျွန်တော်တို့ကဒါလေးကိုကျွန်တော်တို့ဟိုတကယ်ခံစားချက်အဆင်နိုင်ရင်ကျွန်တော်တိုင်းပြပါတယ်ပြီးတော့ကျွန်တော်တို့တကယ်အားပေးနေတဲ့ဒီ PR ဖန်ကြီးအများကြီးရှိတယ်သူတို့ကိုလည်းကျွန်တော်တို့တကယ်ဆိုင်ရင်းနဲ့ကျွန်တော်ဒီကားလေးကိုမအားကြောင်းနေပဲဖြစ်လာပြီးကျွန်တော်ကြောက်မှဖြစ်နေတယ်ဟွာအားပေးကြပါပြီးတော့အားပေးကြပါတကယ်စိတ်သက်သာနေတဲ့ပဲကျောင်းရလို့တော့ဖြစ်နေဆိုတော့ကျွန်တော်တို့တကယ်အားပေးရတဲ့ဥပဒေအေဂျင်နီယာလေးနဲ့ပဲအားပေးကြပါလို့တကယ်ကျွန်တော်တို့လည်းအရင်ပြောပါတယ်တကယ်ဖန်တွေကကျွန်တော်တို့တကယ်အားပြောလင့်ထားတယ်ဟိုတကယ်ကြီးဖြစ်လာတယ်ပေါ့နော်အဲ့ဒါကျေးဇူးလည်းအများကြီးဖြစ်ပါတယ်ဒီ25လေးစပြရင်လည်းတခြားလေးကြည့်ကြပါအမားလေးရရှင်လဲခွင့်ကြပါကျေးဇူးပါကျေးဇူးပါ